ဒီနေ့ live လေးမှာကတော့ဒီ engine wine ပေါ့နော် engine wine မှာ API လို့ခေါ်တဲ့ဒီ engine wine ရဲ့ quality ကိုသတ်မှတ်ပေးတယ်ပေါ့နော် engine wine ရဲ့အရည်အသွေးကိုသတ်မှတ်ပေးပြီးတော့ဓာတ်ဆီ engine မှာအသုံးပြုတဲ့ engine wine လား diesel engine မှာအသုံးပြုတဲ့ engine wine လားဆိုတာကိုဘယ်လိုပုံစံမျိုးခွဲခြားရမလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူတာဖြစ်မျှဝေပေးချင်တာဖြစ်ပါတယ်ကျွန်တော် engine wine တွေကတော့ဒီဓာတ်ဆီ engine ပဲဖြစ်ဖြစ် diesel engine ပဲဖြစ်ဖြစ်ဒါမဖြစ်မနေပေါ့နော် engine wine က lubrication စနစ်မှာအရေးပါတာဖြစ်တဲ့အတွက်ဒီ engine ရဲ့ချောစီပေးတဲ့စနစ်မှာအရေးပါတာဖြစ်တဲ့အတွက်ကိုဒါမဖြစ်မနေလဲပေးရမယ်ရှိလဲရှိတင်တယ်ပေါ့နော်သတ်မှတ်ထားတဲ့ပမာဏရှိတင်တယ်အဲ့လိုပဲကျွန်တော်တို့ engine wine တွေမှာကျွန်တော်ဓာတ်ဆီ engine အတွက်ထုတ်ထားတဲ့ engine wine ကဓာတ်ဆီ engine အတွက်ပဲထည့်လို့ရမယ် diesel engine အတွက်အသုံးပြုထားတဲ့ engine wine က diesel engine အတွက်ပဲထည့်လို့ရမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့engine wine တွေကိုရွေးချယ်တဲ့အခါမှာကျွန်တော်ဒီကိုယ့်ရဲ့အသုံးပြုနေတဲ့ကားကဓာတ်ဆီကားလားဒီဇယ်ကားလားပေါ့နော်ဓာတ်ဆီ engine လားဒီဇယ် engine လားပေါ့ဒါကိုလည်းသိဖို့လိုတယ်အဲ့တော့ကျွန်တော်လဲတဲ့အခါမှာလည်းဓာတ်ဆီ engine အတွက်ဆိုလို့ရှိရင်သူ့ရဲ့သတ်မှတ်ထားတဲ့ engine wine ကဓာတ်ဆီ engine အတွက်အသုံးပြုတဲ့ engine wine ဖြစ်ရမယ်အဲ့ဒါကို API ကနေပြီးတော့သတ်မှတ်ပေးတာဖြစ်ပါတယ်အဲ့ကျွန်တော် API ရဲ့ grade ရှိတယ်ပေါ့နော် API ကကျွန်တော် American Petroleum Institute ဆိုတဲ့အဖွဲ့အစည်းရှိပါတယ်အဲ့ဒီအဖွဲ့အစည်းကနေပြီးတော့ဒီ engine wine ရဲ့အရည်အသွေးကိုသတ်မှတ်ပေးတာဖြစ်ပါတယ်အဲ့တော့ engine wine ရဲ့အရည်အသွေးကိုသတ်မှတ်ပေးတဲ့အဆင့်မှာ2ဆင့်နဲ့သတ်မှတ်တယ်ပေါ့နော်ပထမအဆင့်ကတော့ကျွန်တော်တို့ဒီ2ဆင့်ဆိုတာတော့ကျွန်တော်တို့အမျိုးအစား2မျိုးနဲ့သတ်မှတ်တာပေါ့နော်အမျိုးအစား2မျိုးနဲ့သတ်မှတ်ပြီးတော့တစ်မျိုးကတော့ S ပေါ့နော်နောက်တစ်မျိုးကတော့ C နဲ့သတ်မှတ်တာဖြစ်ပါတယ် S ဆိုတာကတော့ service ဆိုတဲ့အဓိပ္ပာယ်ဖြစ်ပြီးတော့ C ဆိုတာကတော့ commercial ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် S ဆိုတဲ့ service ကတော့ကျွန်တော် ဓာတ်ဆီ engine တွေ petrol engine ပေါ့နော်ဓာတ်ဆီ engine တွေအတွက်အဓိကအသုံးပြုတယ် CNG ဆိုရင်လည်းအဲ့ဒီ engine wine မျိုးစားကိုသုံးလို့ရတယ်နောက်တစ်မျိုးကတော့ C ပေါ့နော် C ဆိုတာက commercial ဖြစ်ပါတယ် commercial ဆိုတာကတော့ diesel engine တွေအတွက်အသုံးပြုတဲ့ engine wine ဖြစ်ပါတယ်အဲ့တော့ API ကနေပြီးတော့အဲ့လိုပုံစံမျိုးS ရဲ့ C ရဲ့ဆိုပြီးတော့ခွဲပြီးတော့သတ်မှတ်ပေးလိုက်တယ်သတ်မှတ်ပေးလိုက်ပြီးတော့ဓာတ်ဆီ engine အတွက်တည်တံ့သုံးရမယ် diesel engine အတွက်တည်တံ့သုံးရမယ်ပေါ့နော်အဲ့တော့ engine wine ပုံးတွေမှာ engine wine ပုံးတွေရဲ့ဘေးမှာဆိုရင်ဥမာတွေနဲ့ပေါ့နော်ကျွန်တော်တို့ SM တို့ SN တို့SP တို့ဒါမျိုးတွေပေါ့နော်တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဓာတ်ဆီ engine အတွက်အသုံးပြုတဲ့ engine wine ဖြစ်ပါတယ်တကယ်လို့ C နဲ့စပြီပေါ့နော် CJ4 တို့ဥမာ CF4 တို့ဒီအဲ့လိုပုံစံမျိုးပေါ့နော် C နဲ့စလာပြီဆိုလို့ရှိရင်တော့ဒါက diesel engine အတွက်အသုံးပြုတဲ့ engine wine ဖြစ်ပါတယ်အဲ့တော့ကျွန်တော် engine wine တွေမှာဆိုလို့ရှိရင်အဲ့လိုမျိုးဒီမှတ်ကတော့နည်းနည်းတော့ခက်တာပေါ့နော်ကျွန်တော်ဒီ C ဆိုတာကတော့diesel အတွက်ဖြစ်ပြီးတော့ S ဆိုတာကတော့ဓာတ်ဆီအတွက်ဖြစ်တယ်ပေါ့နော်အဲဒါကတော့သူ့ရဲ့သတ်မှတ်ထားတဲ့ S ဆိုတာက service ဖြစ်ပြီးတော့ C ဆိုတာ commercial ပေါ့အဲကျွန်တော်တို့ကတော့အလွယ်မှတ်မိအောင်ဒီပေါ့နော်မှတ်မိတဲ့ပေါ့နော်ကျွန်တော်တို့ဘယ်လိုပြောမလဲမှတ်သားတဲ့နီးလေးတော့ရှိပါတယ်ကျွန်တော်ဓာတ်ဆီ engine တွေက spec ignition engine တွေပေါ့နော်ဒီလောင်ကျွမ်းခန်းတွေကိုလောင်စာဆီတွေကိုရောက်မယ်ကျွန်တော်လောင်စာရောနှောတွေရောက်မယ်ပေါ့နော်အဲ့တော့ဒီအဲ့ဒီအခန်းထဲကိုရောက်သွားတဲ့အခါမှာ piston ကနေပြီးတော့ဖိကျစ်လိုက်မယ်ဖိကျစ်လိုက်တဲ့ဒီဘောနော် piston ကနေဖိကျစ်လိုက်တဲ့အခါမှာကျွန်တော်သူ့ရဲ့ဖိအားကလည်းမြင့်လာမယ်ပြီးရင်အပူချိန်ကလည်းမြင့်လာမယ်အဲ့ဒီအချိန်မှာ spark plug ကနေပြီးတော့ကျွန်တော်မီးပေးလိုက်တယ်ပေါ့နော်အဲ့တော့ဒီဓာတ်ဆီ engine တွေက spec ignition engine တွေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ spark plug ကနေပြီးတော့မီးပေးလိုက်ပြီးတော့လောင်ကျွမ်းပေါက်ကွဲတဲ့ engine တွေဖြစ်ပါတယ်ဒါကြောင့်မို့ဒီ S ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်ကတော့ spec ဆိုပြီးတော့အဲ့လိုပုံစံမျိုးယူလိုက်ပါတယ် spec ignition engine တွေအတွက်ကိုသုံးတဲ့ engine wine ဆိုပြီးတော့ဒါယူဆလိုက်တယ်ပေါ့နော်ဒီလိုပုံစံမျိုးကိုယ့်အကိုအလွယ်မှတ်တဲ့နည်းလေးပါနောက်ထပ် C ပေါ့နော် C ဆိုတာကျွန်တော် diesel engine တွေက compression ignition engine တွေဖြစ်ပါတယ်ခုနလိုပဲပေါ့နော်ကျွန်တော် engine တွေကိုဝင်လာတဲ့လောင်စာရောနှောသို့မဟုတ်လေကိုဖိကျစ်လိုက်တယ်ဖိကျစ်လိုက်ပြီးတော့အပူချိန်မြင့်နေတဲ့အချိန်မှာလောင်ကျွမ်းပေါက်ကွဲသွားတယ်ပေါ့နော် diesel ဖြန်းလိုက်မယ်လောင်ကျွမ်းပေါက်ကွဲသွားတယ်ပေါ့နော်အဲ့တော့ဒီ diesel engine တွေကကြတော့သူ့ဘာသူဖိကျစ်ပြီးတော့မှလောင်ကျွမ်းပေါက်ကွဲတဲ့ engine တွေဖြစ်တဲ့အတွက် compression ignition engine တွေဖြစ်တဲ့ CI engine တွေဖြစ်တယ်ပေါ့နော်အဲ့တော့ CI engine တွေဖြစ်တဲ့အတွက်ကို compression ignition ဖြစ်တဲ့အတွက်ကျွန်တော်ကတော့ C ကိုဒီ compression လို့ယူလိုက်တယ်ပေါ့နော် compression ဖြစ်တဲ့အတွက် diesel ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ဒီ API ကသတ်မှတ်ပေးတဲ့ S နဲ့ C နဲ့မှာ S ကကြတော့ spark ပေါ့နော်ကျွန်တော်နောက် C ကကြတော့ compression ဆိုပြီးတော့ယူဆလိုက်တာဖြစ်ပါတယ် compression ဖြစ်တဲ့ကျွန်တော် diesel engine တွေအတွက်အသုံးပြုတဲ့ engine wine ပေါ့နော်အဲ့တော့ကျွန်တော်အဲ့လိုပုံစံမျိုးခွဲခြားပြီးတော့သူ့ရဲ့ဒီထုတ်လုပ်လာတဲ့ history လေးလည်းရှိပါတယ်ဥပမာ diesel ပေါ့နော် diesel ဆိုလို့ရှိရင်ကျွန်တော်
ချင်းထုတ်တာ CA ပေါ့နော်သူကC နဲ့စခဲ့တယ် CA မှာဆိုရင်1949ခုနှစ်ကနေပြီးတော့ကျွန်တော် CA ဆိုပြီးတော့စထုတ်တယ်စထုတ်ပြီးတော့ဖြည်းဖြည်းချင်းထပ်ပြီးတော့ grade ကိုမြင့်လာတယ်ပေါ့နော်1961လောက်မှာဆိုရင် CB နောက်ဒီ1985မှာ CC ပေါ့နော်အဲကနေပြီးတော့ CDCE အစရှိတွင်ထုတ်လာတဲ့အခါမှာ1995ခုလောက်မှာ CF4 ဆိုပြီးတော့ထုတ်တယ်ပေါ့နော်အဲ့ဒီကနေပြီးတော့ CJ4 ပေါ့နော်CG4 ပေါ့နော်CG4 1998မှာ CG4 ထုတ်တယ်နောက်တဖြည်းဖြည်းနဲ့ CA4 တို့ CI4 တို့ CJ4 တို့ပေါ့နော် ADD ထုတ်လာတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ diesel engine တွေမှာထုတ်တဲ့ engine wine နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့ CK4 တွေထုတ်လာတယ်2016လောက်မှာပေါ့နော်2016လောက်မှာဆိုရင် CK4 တွေထုတ်လာတယ်နောက်ဒီ2016နောက်ပိုင်းမှာဆိုရင်ဒီ FA4 ဆိုပြီးတော့ diesel engine တွေအတွက်engine wine တက်ပေါ့နော်ဒါကတော့ကျွန်တော်တို့နိုင်ငံမှာတော့တိတ်တော့မတွေ့ရသေးဘူးဒါပေမဲ့တချို့တွေသုံးနေကြပါတယ်ကျွန်တော်ဒီ FA4 ဆိုပြီးတော့သုံးကြတဲ့ engine wine လဲဈေးကြီးပါတယ်တခြားနိုင်ငံတွေမှာတော့တော်တော်များများတော့ဒီ FA4 ဆိုတာသုံးတဲ့နိုင်ငံတွေလည်းရှိပါတယ်နောက်ဆုံးထွက်လာတာပေါ့နော်ဒါကတော့ဒီ diesel engine တွေအတွက် engine wine ရဲ့အရေးသွေးအမြင့်ဆုံးပေါ့နော်FA4 ဆိုပြီးတော့ထွက်လာတာဖြစ်ပါတယ်အဲ့တော့ DASI engine တွေကလည်းအဲ့လိုပဲပေါ့နော်ကျွန်တော်တို့ဒီ S နဲ့စတယ်ပေါ့နော် SA SB SC SD ပေါ့နော်အဲ့လိုပုံစံမျိုးနဲ့ထုတ်လာရနေပြီးတော့1980လောက်မှာ FS ဆိုပြီးတော့ထုတ်တယ်အဲ့ဒီကနေပြီးတော့ FG SH SG ပေါ့နော် SL ဆိုပြီးတော့2001လောက်မှာ2001နဲ့2004ကြားမှာကတော့ SL grade ကိုသုံးတယ်အဲ့ဒီကနေပြီးတော့2004ကနေပြီးတော့2010လောက်ကြားမှာကတော့ SM ပေါ့နော်လက်ရှိကတော့ SM ကလည်းကျွန်တော်တို့SM ပေါ့နော် SM ကကြာကျွန်တော်လက်ရှိမှာဒီဈေးကွက်မှာလည်းတွေ့ရပါတယ်တော်တော်များများတွေ့နေရတဲ့ engine wine မျိုးစားတစ်မျိုးပေါ့နော်အဲ့ဒီ engine wine grade ကလည်းကျွန်တော်တို့သုံးနေကြပါတယ်နောက် SN ပေါ့နော် SN ကလည်းလက်ရှိမှာသုံးနေတယ်နောက်ထွက်လာပါတယ်ကျွန်တော်2000နဲ့18ပေါ့2018နောက်ပိုင်းမှာဆိုရင် SN Plus ဆိုပြီးတော့ထုတ်လာတယ်ပေါ့နော် SN Plus ဆိုပြီးတော့ကျွန်တော် SN ရဲ့နောက်မှာအပေါင်းလေးနဲ့ပေါ့နော်ဒါမှမဟုတ် SN PLUS Plus ဆိုပြီးတော့ထုတ်လာတယ်နောက်ထပ်ပြီးတော့ပေါ့နော်2020နောက်ပိုင်းမှာတော့ SP ဆိုပြီးတော့ကျွန်တော် diesel DASI engine တွေအတွက်ကို SP ဆိုတဲ့ grade ကိုထုတ်လာကြတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့နောက်ပိုင်းမှာဖြည်းဖြည်းချင်းနဲ့ပေါ့နော်ဒီ engine wine ရဲ့ grade တွေကဖြည်းဖြည်းချင်းမြင့်လာတာဖြစ်ပါတယ် DASI engine အတွက်ဆိုရင်တော့ S စတယ်ပေါ့နော်အဲ့ဒီမို့ကျွန်တော်တို့က DASI engine လား diesel engine လားခွဲခြမ်းပြီးတော့ဘယ် engine wine ကိုထည့်မှာလဲပေါ့နော် DASI engine အတွက်အသုံးပြုတဲ့ engine wine ဆိုလို့ရှိရင်ကျွန်တော် S နဲ့စမယ် diesel engine အတွက်အသုံးပြုတဲ့ engine wine ဆိုလို့ရှိရင်တော့ကျွန်တော်တို့ C နဲ့စမယ်ပေါ့နော်အဲ့လိုမျိုးဒီအလွယ်တကူဖတ်လို့ရအောင်လေကားရဲ့ဒီ engine wine ရဲ့ engine wine ဘုံပေါ့နော် engine wine ဘုံရဲ့ဘေးမှာရေးထားပါတယ်ဒါအပြင်တချို့ engine wine တွေဆိုလို့ရှိရင်တချို့ engine wine ပုံးတွေမှာဆိုလို့ရှိရင် for gasoline engine တို့ for diesel engine တို့ဒီလိုမျိုးပါရေးထားပါတယ်အဲ့လိုပုံစံမျိုးပေါ့နော် API နံပါတ်တွေနဲ့ရေးထားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကအလွယ်တကူပေါ့နော်ဒီဘယ် engine အတွက်အသုံးပြုရတဲ့ engine wine တွေဆိုတာအလွယ်တကူသိရှိနိုင်ပါတယ်ဒါအပြင်တချို့ရဲ့ engine wine ပုံးတွေမှာကတော့နှစ်မျိုးသုံးပေါ့နော်DASI engine လဲသုံးလို့ရတယ် diesel engine လဲသုံးလို့ရတယ်အဲ့လိုပုံစံမျိုးသုံးလို့ရအောင်ကျွန်တော် engine wine တွေကိုနှစ်မျိုး engine နှစ်မျိုးလုံးသုံးလို့ရအောင်မာတီဆိုပြီးတော့ထုတ်လာကြပါတယ်အဲ့ဒါမျိုးဆိုရင်ဥမာနေနဲ့ပေါ့နော် SN မြင်းဆောင် CF4 ပေါ့နော်ဒါဆိုရင်ကျွန်တော် diesel engine လဲသုံးလို့ရတယ် DASI engine အတွက်လည်းဒီ engine wine ကသုံးလို့ရတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာပေါ့နော်ကျွန်တော်တို့ဒီ DASI engine အတွက်နဲ့ diesel engine အတွက်မှာကျွန်တော် CF ဥမာလေးနဲ့ပေါ့နော်ရှေ့ရဘယ်ကနန်းအရင်လာလဲပေါ့နော် SM ကအရင်လာတယ်ဆိုလို့ရှိရင်ဒါက DASI engine အတွက်ပို့ပြီးတော့အသုံးပြုတဲ့ engine wine ဖြစ်ပါတယ်ဥမာလေးနဲ့ပေါ့နော် SM ရင်းဆောင် CF ဆိုရင် CF ကနောက်မှလာတာဖြစ်တဲ့အတွက်ဒါ diesel engine အတွက်ဆိုရင်မရှိတော့ဘူးပေါ့နော်တကယ်လို့ဒီ C ကရှေ့ရလာတယ်ပေါ့နော်ပြောင်းပြန်နေနဲ့ဥမာ CF4 မြင်းဆောင် SM ဆိုရင်တော့ဒါ diesel engine အတွက်အသုံးပြုတဲ့ engine wine ဖြစ်ပါတယ် DASI engine တော့ကတော့မရှိတော့ဘူးပေါ့နော်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ဒါ engine wine ကိုdiesel engine မှာအသုံးပြုတဲ့ engine wine လား DASI engine မှာအသုံးပြုတဲ့ engine wine လားဆိုတာကိုအလွယ်တကူခွဲခြားလို့ရမှာဖြစ်ပါတယ်မှားထည့်ရင်ရောဘာဖြစ်လဲဆိုတော့မှားထည့်ရင်ပစ္စည်းတွေအများကြီးပဲပျက်စီးနိုင်ပါတယ်ကျွန်တော် engine ရဲ့လေပတ်နေတဲ့အစိပ်ပိုင်းဒီရဲ့ lubrication စနစ်မှာပြစ်ချက်ဖြစ်စေပါတယ်ဒါအပြင်ကျွန်တော် bearing တွေစားတာခြားသောပြစ်ချက်တွေအများကြီးဖြစ်နိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့
Taxi engine wine နဲ့ taxi engine အတွက်အသုံးပြုတဲ့ engine wine နဲ့ diesel engine အတွက်အသုံးပြုတဲ့ engine wine ကထုတ်လုပ်ထားတဲ့အထက်ကထည့်ထားတာဟာတွေကမတူပါဘူးဒါကြောင့်မို့ကျွန်တော်တို့လုံးကုန်ကြီးကလည်းမတူတဲ့အတွက်ကိုကျွန်တော်ပျက်စီးဆုံးရှုံးမှုကြီးမားနိုင်ပါတယ်ဒါကြောင့်မို့ကျွန်တော် engine wine ကိုမှားပြီးတော့ထည့်လို့မရပါဘူးတော်တော်လေးသိတာပါတယ်ဥမာလေးနဲ့ပေါ့နော်ဒီ taxi engine အတွက်အသုံးပြုနေတဲ့ engine wine ကို diesel engine မှာအသုံးပြုလိုက်တယ်ဆိုရင်စိတ်မကြခင် engine တန်တွေကျန်းလာမယ်ဒါမျိုးပေါ့နော် engine wine တွေပြောက်လာမယ်အမျိုးတွေဖြစ်လာမယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ engine wine ကိုတော့လုံးဝtaxi engine အတွက်အသုံးပြုတဲ့ engine wine ရဲ့ diesel engine အတွက်အသုံးပြုတဲ့ engine wine ရဲ့လုံးဝမမှားသင့်ပါဘူးအဲ့တော့ API grade နဲ့ကျွန်တော်ကခွဲပြီးတော့taxi engine အတွက်အသုံးပြုတင်တာလား diesel engine အတွက်အသုံးပြုတင်တာလားဆိုတာကိုကျွန်တော်တို့ခွင့်ချမ်းစိတ်ချမှာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီနေ့ live လေးမှာကတော့ကျွန်တော်တို့ engine wine ရဲ့engine wine တွေမှာပေါ့နော် API ဖြစ်တဲ့ American Petroleum Institute ဆိုတဲ့ဒီအဖွဲ့အစည်းကနေပြီးတော့သတ်မှတ်ပေးတဲ့ engine wine ရဲ့ quality ပေါ့နော်ကျွန်တော် engine wine ရဲ့အရည်အသွေးကိုသတ်မှတ်ပေးပြီးတော့ကျွန်တော် taxi engine အတွက်အသုံးပြုတဲ့ engine wine ရဲ့ diesel engine အတွက်အသုံးပြုတဲ့ engine wine ရဲ့ကိုဘယ်လိုပုံစံမျိုးဖတ်ရှုရလဲဆိုတော့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဝူဒါဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ